ရတာရှိပြီစားလို့ကောင်းတဲ့စားတဲ့ကြောရပါပြီပြည်ပြန်နဲ့ဆွေးနွေးအခုဆိုရင်တော့၄ယောက်တော့စားတာတန်ကြီးမားတို့၂ယောက်ကတော့ကိုရန်ကောင်းလို့အကုန်စားလိုက်ပြီ၂ယောက်ကဟိုလေးတရားမှဘယ်နှမပေးမလဲကျွန်တော်ပြည်ဒီတာဝန်ကတော့အမှတ်ပြပြီအမှတ်ပြပြတရမှတရအလုံးမဲ့မင်္ဂလာခင်ဗျာဒီနေ့ကကျွန်တော်ကြာစံကြော်စားပါမယ်ကြာစံကြော်ကိုချင်ငံဆက်ဆက်စားမယ်အားဆိုလို့ရှိရင်ကျွန်တော်ကြော်ဖို့အတွက်စပြီးတော့ပြင်ဆင်လိုက်ပါပါမခင်ဗျာဘာတွေဝယ်လာလဲကြည့်အောင်ကျွန်တော်လည်းအတူတူကြာစံကတော့ကျွန်တော်ဒီတစ်စိတ်ဝယ်ထားပြီးရင်ဒီတစ်ထုပ်ပါထင်ပါတော့ခုလောဆယ်၃ထုပ်ထည့်ထားပါတယ်ရေနွေးလေးနဲ့စိန်ထားတယ်ပါနော်နောက်ပြီးလို့ရှင်ဒီမှာကျွန်တော်ဝတ်သားအခြေလေးတွေပေါ့ဒီကောင်လေးဝယ်လာတယ်အခြေလေးဒီကောင်နဲ့ဝတ်သားနဲ့စာစံကြုံမယ်ပေါ့နော်ဘာလို့ပဲပြားလေးလဲကြုံမယ်ချင်နဲ့ပဲပြားကြုံနဲ့စာလို့ကောင်းတယ်ပေါ့နော်ဒီမှာနန်းနန်းဝယ်လာတယ်ဟုတ်လားနန်းနန်းဒီမှာငြိုတီငြိုတီရောက်တာ9000တံမြိုတီဝယ်လာတယ်တံမြာတီရဈေးကြီးလို့တံမြိုတီရောက်ဝယ်လာဒီမှာမကြီးတီရောက်ဝယ်လာအချင်းအတွက်ပေါ့နော်ကုနီထဲမဲ့ coffee ထဲမဲ့ကောင်းမွန်ထဲမဲ့ဒီမှာကျန်ငါးတီးရောဝယ်လာသေးတယ်ကျန်ငါးတီးရောဒီကအကုန်လုံးမှာ1ကီလို9000နဲ့1ကီလိုကျန်ငါးတီးရောအသေးလေးဒီမှာပဲပြားကြော်ထားပါတော့ပဲပြားကြော်ထားတဲ့အချိန်မှာအချင်းရအတွက်ပေါ့အချင်းရဆက်ဖို့အတွက်အချင်းရကျွန်တော်အချင်းရလေးကိုဒီစိတ်သုံးပါတယ်အချင်းရကဒီမှာဒီလိုအိတ်လေးနဲ့ဒီစိတ်သုံးပါတယ်ခင်ဗျာအချင်းရချင်းနီလို့ဆက်မယ်ပေါ့နော်ချင်းနီဆက်ဖို့တော့ကျွန်တော်ငရုတ်တီးရဲ့စတုံဖြူရဲ့နည်းနည်းမြည့်ရဲ့အရင်ထောင်းလိုက်မယ်ချင်းချင်းဆက်ဆက်လေးစားမယ်ငရုတ်တီးမုံနဲ့ကြာစံကြော်အောင်မှကျွန်တော်ကြော်ပြီးတုပ်မှာပေါ့နော်ကြာစံတုပ်ပုံနဲ့စားအောင်အခုဆိုရင်တော့ကျွန်တော်ကြာစံတုပ်နဲ့စားဖို့အတွက်ချင်းရီဆက်ပါအောင်မယ်ချင်းနီရဲ့ဒီမှာငရုတ်တီးစတုံဖြူနည်းနည်းအမြင့်ပေါ့နော်နည်းနည်းမှုရအောင်အမြင့်ထည့်မယ်နည်းနည်းထပ်ထည့်မယ်ပေါ့နော်နည်းနည်းလေးကိုများများထည့်ကျွန်တော်နည်းနည်းများများကြိုက်တာဖြစ်တဲ့အတွက်ကြောင့်နည်းနည်းများများထည့်မယ်မကြီးရေမကြီးသေးကိုရင်းနှီးလေးနဲ့စိန်ပြီးတော့မကြီးရေထည့်မယ်မများလေးချင်းချင်းဆက်ဆက်လေးလုံးအမပြားကြီးထည့်မယ်တခြားထည့်မယ်တခြားထည့်မယ်နောက်ပြီးတော့ရင်းနှီးလေးနည်းနည်းထည့်မယ်အင်းချုံမုတ်လေးနည်းနည်းထည့်ပါမယ်ใช่เลยทีละให้มันจมูกก็เนเจนสู่ยาชินเยอะอนิกะมาตัวอีกล่ะไม่ดีพี่เองซีนทัดแท้ซีนนี้เนเน่ทัดแท้ตะคู่หลูนี่ว่ะลูกจนจีนเมย์เนี่ยจีนจีนอ่ะจนเราอ่ะตะยาจิตปี้ด้าเลยป่ะจีนเมย์เนี่ยจีนนี่ทีละချင်းထဲလိုက်မှရတာပြည့်စုံပါရှယ်ပဲသတ္တံပြူလေးစီချက်ပြင်းဒီမှာအသားထည့်ပြီးတော့စီတက်လိုက်ပါဘောနော်အဲ့ဒီအသားထည့်ပြီးတော့စီချက်တွေထည့်ပါမယ်เซ็งงานปลาแท้งานปลาแท้มั้ยสาแท้ตาคงเสร็จแล้วจบစားနေနေထက်ကျင်းကျုံမုံနေနေထက်ကဲဒါဆိုရင်တော့ရွက်တွေလည်းနောလာပြီပေါ့နော်နောလာပြီဆိုတော့ကျွန်တော်ကြာစံထည့်လိုက်ပါတော့မယ်ကြာစံဒီကိုကျွန်တော်မညက်တော့ပြီးကြော်ရင်လည်းကြည်ပါဆိုတော့ရှည်ကြီးတွေလည်းထည့်လိုက်တော့ဝါရှည်ရှည်လေးနည်းနည်းပါထည့်လိုက်တော့မှာHello?
ဟာရှေ့ပဲအပါဒီရွက်နဲ့ရှေ့ကြော်ထားပါဈေးလေးနဲ့တဲ့တော့ကျွန်တော်ပြုတ်ကြော်ပုံစံလေးပေါ့နော်စီပဲမဟုတ်ဘူးနဲ့ခေါင်းပါလေရှေ့ပဲခုစင်တော့ကျွန်တော်ပေးပြကြော်လေးကထထဲလိုက်မှာပေါ့နော်ပေးပြကြော်လေးကထထဲပြီးတော့မှုလိုက်ပါမယ် จาซันจอยาบาบิซาจาบองเชเวจนเอาเท่าไม่มีอะไรแท้ไปบาชีตรงนั้นชีก็คนน่ะเสร็จท้ายเฮาชีนี่เนี่ยเทสเราจะซ้อมจาซันเนี่ยเข้าหลวงบาแล้วเข้าแล้วยาบิตอบิอะไรซ้าแม้ ငြိုတိမုတ်ကဒီငြိုတိမုတ်တွေစားပြန်ကိုကျော်လောက်ငြိုတိမုတ်ရှိရဆိုဘယ်မှာလဲမသိကိုကျော်လောက်ငြိုတိမုတ်ဟုတ်ထဲမှာမမြားလေးရှေ့ဆက်စားပါမယ်ပါမယ်ငြိုတိမုတ်နိုင်ရင်လည်းစားစံတုတ်စားကြပါဦးခင်ဗျာရှေ့ပဲ ชื่ออะไรนั่นน่ะตะควาดีเนี่ย เสร็จซ่อมมั้ยเสร็จอินดิมาไปก่อนครับอืมอืมพออยู่เนี่ยมาจุ๊ดๆ စားလို့ပြီးသွားပါပြီ။စားတဲ့နေ့အချိန်စားလိုက်ရ။ဒီကစားလို့ကောင်းပါလေ။ဒါဆိုရင်တော့ကျွန်တော်နောက်နေ့မှာလည်းဘယ်သွားမှမပါဘူး။စားမယ်၊စောင့်မယ်၊ကြည့်ရှု အားပေးကြပါခင်ဗျာ။ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးကြပါခင်ဗျာ။ကျွန်တော်ရဲ့ Facebook page လေးကိုလည်း follow လုပ်ပေးကြပါခင်ဗျာ။အားလုံးပဲကျေးဇူးများကြီးတင်ပါတယ်။နောက်နေ့မှာပြန်လည်းဆက်တွေ့ပါခင်ဗျာ။အားလုံးပဲတဒါ